မင်္ဂလာပါ NH Diary Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ခင်ပြကြီးမှာဘလို့ရှင်တန်ကြမလဲစိုးရိမ်ပူပန်ကြောက်တွေများလာတဲ့ခင်ကြီးမှာရှင်တန်နေရတဲ့ကျွန်တော်တို့အတွက်တော့အနည်းနဲ့အများတော့ဘဝကိုရှင်တန်နေထိုင်ရတာစိတ်ကုန်လာကြမှာပါတနေ့လူသေးတဲ့သတင်းတွေလုပ်ငန်းတွေအရှုံးပေါ်လာတာတွေမိလောင်တဲ့သတင်းတွေအိမ်တွေဖျက်ဆီးခံရတာတွေနေစရာမရှိတော့တာတွေစားစရာမရှိတော့တာတွေစိတ်ထားကောင်းတဲ့လူတွေဒုက္ခရောက်နေတာတွေစားတဲ့ဖြင့်ကိုကျင်းစာတရားရှိတဲ့လူတွေအတွက်မကောင်းတာတွေက90ရာခိုင်နှုန်းလောက်ပြည့်နေနေတဲ့အချိန်မှာတော့အတိတ်ပဲမဲ့လာတယ်ဆိုတဲ့ခံစားချက်မျိုးတွေဖြစ်ပေါ်လာတတ်ပါတယ်အဲ့ဒါလိုခံစားနေရပြီဆိုရင်တော့အကောင်းမြင်တတ်တဲ့စိတ်တွေယောနေသွားပါလိမ့်မယ်ဘာမဟုတ်တာလေးနဲ့စိတ်တူတာတွေကိုဘဝကိုမကြည်မနှက်ဖြစ်လာတာတွေကိုယုံကြည်မှုယောနေလာတာတွေညာဘက်မှာတော်တော်နဲ့အိပ်မရတာတွေအစားရှိတဲ့မကောင်းတဲ့ခံစားချက်တွေပဲတောက်လျှောက်ဝင်လာတော့မှာပါဒါဆိုရင်အဲ့ဒီခံစားချက်တွေကိုဘယ်လိုကင်တွယ်ဖြေရှင်းရမလဲကိုကိုတန်မိုးထားတဲ့သူတွေချစ်ခင်တဲ့သူတွေရဲ့အကြောင်းကိုတွေးပါမိပါညီကိုမောင်နှမဦးလေးအတော်မိသားစုဝင်တယောက်ယောက်ဖြစ်နိုင်သလိုတငယ်ချင်းချစ်သူလောက်ပေါ်ကင်ပတ်စားတဲ့ပြင်ကိုကိုချစ်ခင်တဲ့သူတွေအကြောင်းကိုတွေးလိုက်မယ်ဆိုရင်ခဏတာညစ်ပေးနေတဲ့စိတ်လေးကိုတန်ဆင်တော့အောင်ကြည်လင်တော့အောင်လုပ်လိုက်သလိုပါပဲတွေးဖို့လွယ်ကူတယ်ဆိုရင်အချိန်တစ်ခုပေးပြီးသူတို့နဲ့တွားတွေးလိုက်ပါစိတ်ကံစားချက်တွေပိုကောင်းလာတာကုလိကြောင့်ရပါလိမ့်မယ်ဘဝမှာရှင်တန်ရတာကိုဘလောက်ပဲစိတ်ကုန်နေပါစေကုကိုတန်ဖိုးထားတဲ့သူတွေကုကိုချစ်ခင်တဲ့သူတွေရှိနေသေးတယ်ဆိုတဲ့ကံစားချက်ကရှိဆက်ဖို့အတွက်အာရုံတွေဖြစ်စေမှာအသေးအချာပဲဖြစ်ပါတယ်နောက်တစ်ခုကတော့တဘာဝတရားကြီးနဲ့နှိစအောင်နေပါကဘာဝရှင်တန်နေကြတဲ့တရားတွေဘလောက်ပဲလောဘဒေါသမောဟမီးတွေတောက်လောင်နေပါစေတဘာဝတရားကြီးကတော့အမြဲတမ်းငြိမ်းချမ်းပါတယ်ဒါကြောင့်အရန်တွေစိတ်ကုန်ပြီးစိတ်ရှုပ်လာရင်ဒေါရကိုထပ်ပေါက်ပြီးတော့မယ်လို့စဉ်းစားနေပြီဆိုရင်တွေးနေတာတွေအကုန်လုံးကိုခဏလောက်ရက်လိုက်ပြီအတဝအောင်ယူခဏလေးအောင်းတာပြန်ရှူထုံအဲ့လိုလေ့ကျင့်ခန်းလောက်တာမျိုးတွေအပင်လေးတွေရေလောင်းတာမျိုးတရိစံလေးတွေကိုအစာကျွေးတာမျိုးလေညင်းခံပြီးတိမ်တွေကိုမော့ကြည့်တာမျိုးလုပ်ကြည့်လိုက်ပါပူလောင်နေတဲ့စိတ်တွေအနည်းနဲ့အများတော့အေးချမ်းသွားစေမှာဖြစ်ပြီးမှန်ကန်တဲ့အတွေ့အမြင်တွေပါရရှိလာနိုင်ပါတယ်နောက်တစ်ခုကတော့ကျန်းမာရေးပါကျန်းမာနေဖို့ကအဓိကပါပဲဒီအချိန်ဒီမှာကျမ်းမာရေးတစ်ခုခုဖြစ်ရင်မလွယ်ပါဘူးစေယုံစေခန်းတွေကလည်းအရင်လိုမဟုတ်တော့ပါဘူးကွေတော့လည်းမဆန့်မီဆန့်တော့လည်းမကွေးမီဆိုပေမဲ့ရေပုံရအားဖြင့်တော့ကုရှိဆက်ရောက်မဲ့ဘဝကအများကြီးကျန်ပါလေတယ်အစားအသောက်ကိုတင့်တင့်ရောပင်စားပါကိုယ်လက်လေ့ကျင့်ခန်းလေးကိုပုံမှန်လေးလုပ်ပေးပါကျမ်းမာရေးကိုအထူးဂရုစိုက်ပေးပါနောက်တစ်ခုအကောင်းမြင်တတ်တဲ့သူတွေနဲ့စကားပြောကြည့်လိုက်ပါတယောက်တည်းအတွေးတွေပိတ်မိလာပြီဆိုရင်အကောင်းမြင်တဲ့သူတွေနဲ့စကားပြောကြည့်လိုက်ရင်ကြုံနေရတဲ့အခြေအနေကိုဘလို့အကောင်းဆုံးလုပ်ရမလဲဆိုတဲ့အကြံဉာဏ်ကောင်းတွေရရှိလာနိုင်ပါတယ်။နောက်တစ်ခုကတော့အဆိုးမြင်တဲ့သူတွေနဲ့စကားတွေအကြကြီးမပြောပါနဲ့။ဘဝဆိုတာအရန်တူတယ်။လှုပ်ရှားရှိတာလှုပ်ရမယ်။ရင်ဆိုင်ရှားရှိတာရင်ဆိုင်ရမယ်။အဲ့လိုဖြတ်တန်းရမယ်အပေါ်မှာတခုခုဆိုရင်စိုးရိမ်စိတ်တွေများပြီး negative thinking လို့ခေါ်တဲ့မကောင်းတဲ့ဘက်ကနေတွေးတတ်တဲ့သူတွေကိုဝေးဝေးကနေရှောင်တာကကိုယ်အတွက်အကောင်းဆုံးဖြစ်ပါလိမ့်မယ်နောက်ဆုံးတစ်ခုကတော့ကိုယ့်ရဲ့တန်ဖိုးကိုတည်ပါအစင်မပြေတာတွေများလာတဲ့အခါမှာလူတွေတော်တော်များများကကိုယ့်တန်ဖိုးကိုမေ့သွားတတ်ကြပါတယ်ခုလိုကာလမျိုးဆိုရင်ပူပြီးဆိုးတာပေါ့ဗျာအခြားသူတွေနဲ့တွတ်သွားပြီးနှိုင်းယှဉ်နေတတ်တယ်သူများကတင်မဟုတ်တယ်လို့တင်ကလည်းသူများမဟုတ်ဘူးဆိုတော့ဘယ်တော့မှမမေ့ပါနဲ့ဘဝဆိုတော့တတ်တမတ်ထဲသွားနေတာမဟုတ်ဘူးလှုပ်ရှားရှိတာလှုပ်တင်တာကိုတေချာပေါက်လှုပ်ကိုလှုပ်ရမယ်ဆိုတာဖြစ်စေကောင်းတာဖြစ်စေဘယ်အရာကမှမမြဲဘူးဆိုတာကိုဘယ်တော့မှမမေ့ဖို့လိုပါတယ်။ဒါကြောင့်ကိုယ့်ရဲ့တန်ဖိုးကိုတည်ပြီးလုံနိုင်တာကိုအကောင်းဆုံးဆက်လုပ်ပါလို့ပြောချရင်းနေပဲ။ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်သွားပေးဖို့တောင်းဆိုလိုက်ပါရစေ။နောက်ထပ်တင်ဆက်မယ့် video လေးမှာပြန်ဆုံကြပါမယ်ခင်ဗျာ။